လူ29ယောက်သေဆုံးပြီး58ယောက်ဒဏ်ရာရခဲ့တဲ့စိုးသွန်းစစ်သားရဲ့လောက်ရက်ပေါ်ထိုင်းကာကွယ်ဦးစီးချုပ်ကဖေဖော်ဝါရီလ17ရက်နေ့မှာမျက်ရည်ကျပြီးတောင်းပန်ခဲ့ပါတယ်ဖေဖော်ဝါရီလ9ရက်ကထိုင်းစစ်တပ်အရာခံပုံအဆင့်ရှိသူသက်32နှစ်အရွယ်နိုင်ဂျက်ကဖတ်ထုံမကနခွန်ရတ်စီမားခရိုင်မှာရှိတဲ့ Terminal 21 Shopping Mall ကိုဝင်ရောက်စီးနှင်ပြီးဈေးဝယ်သူတွေကိုအစုလိုက်အပြုံလိုက်ပစ်ခတ်ခဲ့ပါတယ်အဲ့ဒီဖြစ်ရဟာထိုင်းနိုင်ငံတစ်ခုလုံးကိုတုံ့လုံ၆ဆစေခဲ့တာပါကာကွယ်ဦးစီးချုပ် Appreet Consampong ကထိုင်းစစ်သားတယောက်ကြောင့်ဒီလိုဖြစ်ခဲ့ရတဲ့အပေါ်မှာသူ့အနေနဲ့တောင်းပန်ကြောင်းလည်းပြောကြပါတယ်။ထိုင်းစစ်တပ်အနေနဲ့ထိခိုက်သေးဆုံးရတဲ့သူတွေနဲ့မိသားစုဝင်တွေအားလုံးကိုရောကြေးပေးအပ်သွားမယ်လို့လည်းမိနစ်60အကြာသတင်းစာရှင်းလင်းပွဲအတွင်းကာဝေးဦးစီးချုပ်အပီရက်ကပြောကြားခဲ့တာပါ။တနတ်မောင်းဆွဲလိုက်တဲ့အခိုက်အတန့်မှာပဲကျူးလွန်သူဟာစစ်သားမဟုတ်တော့ပဲရာဇဝဲကောင်ဖြစ်တယ်လို့အပီရက်ကဆိုပါတယ်။ဒါပြင်ဒီဖြစ်ရမှာပါဝင်ပတ်သက်သူတွေကိုစုံစမ်းသွားမယ်လို့ပြောကြားခဲ့ပြီးစစ်မှုထမ်းတွေအနေနဲ့ကာကွယ်ရေးဦးစီးချုပ်စီကိုတိုက်ရိုက်တိုင်ကြားနိုင်တဲ့ဆက်သွယ်ရေးလမ်းကြောင်းတစ်ခုကိုဖွင့်လှစ်သွားမယ်လို့လည်းထိုင်းကာကွယ်ရေးဦးစီးချုပ်ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်ရှင်။